เยอะเลยนั่นๆชอบทองมูชินี่ตั้งไงครับแต่ครับเท่านอนอบอนอนอบอมอฟานอกอซาลีกลอถ่ายอยู่บางแล้วพ่ออยู่อ่อนงัดอยู่นะวันนี้เนี่ยเลยก็แล้วအရင်ဆုံးမလာချန်ကချက်ဖို့ကကျွန်တော်တို့ဒါဟို gas state ပိုင်းဒါမချက်ဘူးပေါ့နော်ဒီနေ့ကရွာထဲမှာအဲထင်းမိနေပဲချက်ပါပေါ့နော်ဒီကတော့တဲ့ရောက်နေရဲ့အဲဒီမှာဆိုတော့တော့တဲ့မှာလို့ပဲအဲတဘာဝဆန်ဆန်ချက်ပါပေါ့အားကြောင့်ကျွန်တော်လှည့်စစ်တူ gas state နဲ့မတော့ဘူးဒီတိုင်းပဲအုံဒီအဲ့လိုပေါ့နော်ဟိုဟိုမီးတကယ်ထင်းနေတောင်းပြီးတော့မှမီးကောင်းကောင်းနဲ့ချက်ပါပေါ့နော်မီးရဲ့မွေးရနည်းနည်းလေးတိုင်ပတ်တဲ့အိမ်ခန်းနေမထဲတော့အခုဒါမီးထွက်လာပြီအဲမီးမွေးပြီးပါပြီနော်မီးမွေးပြီးပြီဆိုတော့ကျွန်တော်တို့ဒါယူနီယိုရင်တည်ထားမယ်ပေါ့နော်ဘာလို့အတီးရွတ်တွေရင်ကြည့်အောင်ပါဆိုတော့ဒါကြတော့ဒီယူနီယိုတည်နေတဲ့ချိန်မှာအသားတွေခြင်ထားမယ်အသားလုံးတွေခြင်ထားမယ်ကျွန်တော်ကတော့ဝတ်သားကိုတာဝန်ယူထားတယ်ကျောင်းတန်ငယ်ချင်းကတော့သူကတော့အမှဒီပြင်းကားကို AC ကိုင်းနေအမှယူနီယိုကတော့လောဆယ်မပွက်သေးဘူးထင်တယ်အဲဒါကတော့နောက်တန်ငယ်ချင်းတယောက်ကသူ့ချန်ပေါ့နော်တူချန်တော်ကြဲမှော်ပြီးတဲ့မှာအပင်တွေလည်းအများကြီးပဲအဲ့မှာတူချန်မှာတွားပြီးချက်စားတာအဲကျွန်တော်ဝတ်သားကင်နေဝတ်သားပပလေးလီထားပါတော့ဝတ်သားပလေးလီမာလေးစားလို့ကောင်းလားဆိုတော့အသားကလည်းနူးလွယ်ရပါတော့ဒါကထဲမဲ့အသီးပဲတစ်ခုလုံးတွားယူတာအချန်တွေရတယ်အာရေနူးလက်ပွက်ပြီးဆိုတော့ရန်ကျောက်ဝါကြာတယ်ကြောင်ဘူးဝါကြာရဲပေါ့နော်အာကြောင်ဘူးကိုအရင်ကျွန်တော်ပြုတ်ထားလိုက်မယ်ဒါကတော့အိုးကလေးလူ၈ယောက်စားလောက်ကြောင်မှာဆိုတော့ဒီလိုကြောင့်တော့ OGG မရမှာအဲ OGG နဲ့တောင်းတာပေါ့နော်ဒါပြောင်းမှုရုပ်ပြီးဒါပြောင်းမှုလဲကြက်လာပြီထဲနဲ့ဆိုတော့အရင်ဟိုဒါကတကယ်တော့ထက်မဲ့ပစ္စည်းတွေခစုံရပါမယ်ပန်းကော်ပီစိန်ဝတ်သားအကင်လုံးတွေအရွက်တွေခေါဆွဲချောက်တွေပါမယ် Now ဟာအစင်ပြောင်းမှုတွေကိုခဏထားလိုက်အောင်မယ်ပန်းကော်ပီစိန်ကကျွန်တော်နူးလွယ်လေနော်နူးလွယ်တဲ့ခါကျတော့ကျွန်တော်ကလေကြုံအကြိုက်မကြုံဒီတိုင်းယူနီချောတလောက်ဝဲသေးရမလားအဲ့ချက်ချင်းကြံဆယ်ပလိုက်အဲ့မှာဆင်းဆင်းလေးကြည့်ပါမှာဘာလို့ဆိုတော့အိုးထဲမှာလဲလေကြံပြီးတော့မှဟိုဟာဘယ်လိုကြောင့်မလဲအိုးထဲမှာလဲပြီးဩနော်ကြံပြီးတော့ကြော်အောင်မှာဆိုတဲ့ခါကျတော့အရင်နူးဝိုင်းလေအသီးရွက်ကစားမကောင်းဘူးလေနော်အဲ့လိုမျိုးဆိုတော့လေဟိုအကြိုက်မကြုံပဲဒါဆိုရင်ထိုင်ဝဲမုံငင်းလေးဆိုကျွန်တော်ကြည့်ခဏလေးပဲချောတာပြီးရင်ချက်ချင်းကြံဆယ်လိုက်တယ်ထိုင်ဝဲမုံငင်းလေးကလည်းဘာသာရှောင်းကောင်းမှာဆိုရင်မပါမဖြစ်ပဲပေါ့နော်သူပါမမလာရှန်ကောလေးပူစားကောင်းလို့ခံစားရတယ်ကျွန်တော်ကတော့ထိုင်ဝဲမုံရင်းကိုအရင်ကြိုက်တယ်ဒါပြီးမုံရင်းထုတ်ပါလဲဘလာရှန်ကောနဲ့ဆိုအရင်လိုက်တယ်သူ့ကိုလည်းထည့်ရမယ်မုံရင်းဖြူပေါ့နော်မုံရင်းဖြူလို့လည်းပြောလို့ရမုံရင်းထုတ်လို့လည်းပြောတယ်အခုကျွန်တော်လုံးပြသလိုပဲပေါ့နော်ဟိုဟာရန်ယူနေပူပူထဲမှာအကြာကြီးမထားဘူးဆယ်ရောင်လေးဆယ်တယ်ဒါကင်းမို့ဆိုလည်းအဲ့လိုပဲကင်းမို့ဆိုရင်အကြက်မြန်တဲ့တည်းကျွန်တော်အရင်တေးရောက်မှဆိုလို့ယူနီလေးပဲဟိုလိုမျိုးဆယ်ပြီးတော့ပဲပြန်ပြီးတော့မှလုပ်လိုက်တယ်။အိုးထဲမှာလည်းပြန်ထဲဥမှာဆိုတော့ဒါဒီနေ့က main character ပေါ့နော်။ကဖူမလာရှန်ကောနဲ့ချက်မှာဖြစ်ပါတယ်။ဒါကကဖူမလာရှန်ကောအနေနဲ့ချက်မှာပေါ့နော်။အရင်ဆုံးကျွန်တော်တို့ပါဝင်ဂျစ်စီတွေအကောင်လုံးကိုအစစ်တပြုတ်ပြီးပြီးရင်ဆိုင်ပြီးပြီးဆိုရင်ဒါတဲ့ဟိုအကြီးထဲမှာကျွန်တော်စီထဲမယ်။ဒီခံမှန်းကြီးကျွန်တော်ဆိုရင်15ချက်သား20လောက်တော့ထည့်လိုက်တယ်။ကြားမှာတော့လေ။အရင်ဆုံးစက်သွင်းပြူချင်းကြရားရတာကိုစီတက်တယ်။အဲမိယားကလေအမှအရန်ကောင်းနေတော့လေအရန်အဆင်ပြေရဲ့တိလား။တကယ်လို့လေပါလာရှန်ကောကလေမိယားနှင်းနှင်းလေးဆိုချက်လို့မကောင်းအဲ့လိုမိယားကောင်းကောင်းနဲ့ချင်ပိုအားရရဲ့။ဒါကျွန်တော်ပုံမွေးရအောင်စက်သွင်းမဲအရင်ပိုင်းပေါ့နော်စက်သွင်းမဲအရင်ပိုင်းနေမှာထည့်ပြီးတော့မှစီတက်တယ်ထည့်လိုက်တယ်။အမှကျွန်တော်စီတက်နှင်းနှင်းလေးကြာပါရဲ့။ใช่สอแท้ตัวมียายันก้าวนี่เหรอลิจ้วงเหลวว่ะเนเนจ้วงจินตลอดผิดว่ะอำมาเหรอลิตุสีตัดไปสิม้วยยုံม้วยลาไปสิยาไปยายนี่จรสีแจ่หลุญอยู่ลิยายโอ้รู้ป่ะเนาะโอ้แบบนี้ป่ะหลุจาไม่รู้จ้วงว่าเสียไม่รู้ป่ะเนาะโหตุอโซยลิฉันท่าแล้วกว่ะอะกูตาสีตัดไปสีตัดไปสรแล้วจนวัดตาโหวัดตาอ่ะลิอะยาตาแหน่ไปตาจนตัววิดีโอเนี่ยมาแท้ไม่จ๋าတော့อะยาตาโหปะเนาะคยุสีไปแหน่ไปตาสรแล้วจนตะคายทีมาไอ้นี่ต้องอะตาลิตีนว่าไอ้นี่ต้องตู่ยินแท้จ่อไล่มั้ยเออวัดตาจ่อพี่แล้วมาอะตาตีนไปสรแล้วมาจนมาลาชันก็อันนี้กูแท้มั้ยปะเนาะอ่ากับมาลาชันก็อันนี้ลิบา
ดีนี่เนี่ยแฉ่เนี่ยป่ะเนาะดีกับมาลาเชียก็เนี่ยก็ตัวอะท่องเลยช่อท่าเลยโหญาติหลูหูใจป่ะเนาะโหอสัยยาตาเลยจะป่ะเลยอะท่องนี้ได้ช่อท่าเลยสรุปญาติหลีประสันเนาะใจติมาขึ้นป่ะเลยอกูวะตาเลโหสีตัดไล่มั้ยวะตาเนี่ยตื่นลาไปสรุปจนมุ้ยวะวะตาหีเนี่ยเลยเปียวะเอาตะคาได้อะมามาลาเชียก็เนี่ยตะท่องเราแท้ไปแล้วมาจนตะคาได้หวยไปมาฉะไล่ไอ้เนาะวะตาก็ฉะไล่ได้ประมาณนี้ป่ะเนาะวะตาเองฉะไล่ได้ဒီလိုဒီဖိုင်တဲ့အချက်ကမီးရလည်းအောက်ကမီးရလည်းကောင်းဆိုပါခင်းချရာတော့အဆင်ပြေတယ်။ဒီလိုအိုးကြီးနဲ့ချရာပုံလိုက်တယ်။ဟုတ်ကဲ့ဆရာကျွန်တော်ကင်းမွန်ရဲ့ဝတ်မှုလုံးကြီးရဲ့ကျက်ဦးချောင်းကြီးရဲ့အကောင်လုံးတစ်ခါပြန်ရောလိုက်တယ်။အဲပြီးခီလေးနည်းနည်းလေးထည့်ပြီးတော့မှလေနည်းနည်းလေးယူဝါလောက်ထိလို့လေနည်းနည်းအရင်ကနူးစာမလို့ပါအောင်ပပလေးလေးဒါဆိုတော့ဟိုပြန်ထည့်နည်းနည်းလေးချက်ထားမယ်ပေါ့နော်အဲမဆာအခါကျအရသာလည်းဝင်မှာဆိုတော့ဒီလေးနည်းနည်းလေးပဲထည့်မယ်အများကြီးထည့်စာမလို့အများကြီးထည့်မောက်ချိုက်ရပါလိမ့်မယ်ဒီနည်းနည်းလေးပဲထည့်အဲ့ဘတ်ပြီးရင်ကျွန်တော်ကဒီစုစုပေါင်းဒီနေ့အဲဒီရှိလူရှိရောက်စာကိုကျွန်တော်ကကွာလာတော့မှာပေါ့နော်အထုပ်ကတောင်းထုတ်တော့မှာဘာလို့ဆိုတော့ကျွန်တော်ကလေဆက်ဆက်လေးကြိုက်တဲ့ခါကျတော့လေအဲထိထိမိမိလေးစားကြနေပေါ့နော်အဲကြောင့်ကျွန်တော်ကမာလကာဖူမာလာရှန်ကောအနှစ်ကိုတောင်းလုံးထည့်မယ်သူကတထုပ်ကို100ဂရမ်ပါတယ်ပေါ့နော်100ဂရမ်ဆိုရင်ပုံမှန်အားချက်လို့တောင်းလုံးကစားလို့ရရယ်ပေါ့ကျွန်တော်ကဒီနေ့လူကြီးကလည်းများပါတယ်ခရတာလေးကလည်းပါဝင်ကြီးစီးကလည်းအရင်များပါတယ်ဆိုတဲ့ခါကျတော့ကျွန်တော်တောင်းထုတ်လောက်ထည့်လိုက်တယ်နောက်ဆုံးတထုပ်ကိုကျွန်တော်အသီးဘက်တည်းထည့်တော့မှကျွန်တော်ထည့်မှာအခုကျွန်တော်ဝတ်သားလက်ကြပါပြီးအကောင်လုံးချက်ပြီးဆိုတော့ဆန္ဒအဲ့ဒီထဲကိုခေါဆွဲတွေအသီးရွက်တွေရုပ်ထားတဲ့ဟာရဲ့အကောင်လုံးကိုကျွန်တော်ရောထည့်လိုက်မယ်နည်းနည်းဒီနေရာမှာလေးနှဲ့အောင်မှွေဖို့လိုရယ်နော်တကယ်လို့နှဲ့အောင်မမှွေဘူးဆိုရင်ငယ်တဲ့နေရာငယ်ပြီးတော့အရသာမဝင်တဲ့နေရာမဝင်ဘဲနေပါလိမ့်မယ်အဲ့ဒါကိုယ်စိတ်ထဲမှာအဲ့ချိန်မှာမှွေနေတဲ့ချိန်မှာထောက်နေရထင်လဲဆိုရင်စီနည်းနည်းလေးထည့်ဒါမှမဟုတ်လေရေနည်းနည်းလေးထည့်ပြီးတော့မှလေးလုပ်လို့ရတယ်တာတာခုကစုံရဲထဲတာပေါ့နော်ကစုံရဲကြောက်တော့ကျွန်တော်ကမပြုတ်ဘူးဘာလို့ဆိုတော့ကစုံရဲကလည်းပြုတ်ဝင်နူးလွယ်တော့လေမဲဝါတယ်အဲ့ဒါတော့မမဲအောင်လို့ဆိုပြီးတခါလေဒီကြော်ရဲချိန်မှာတခါလေဘက်တို့ရောပြီးကြော်လိုက်တော့တယ်တီးတန်ရင်သူ့ကိုပြုတ်မနေတော့သူတခြားရွက်တွေလိုမဟုတ်ဘူးလေကြိုးရုံသူကဖွေးသွားတာမျိုးလိုမဲဝါတာမျိုးရှိတော့လေဒီအိုးကြီးတွေပဲတခါရောကြော်ပလိုက်တော့တယ်သူကခဏလေးနဲ့အပူချိန်ကအကြိုက်ချက်စရာမလိုဘူးလေသူကတစ်ချက်လွယ်တဲ့အယူအဆဆိုတော့နာနာလေးကမှွေဘူးတော့လိုရယ်နော်နာနာလေးမှွေရယ်ဆိုတာလဲလေခေါဆိုးတွေအပိုင်းမဲ့အပိုင်းချက်သွားမှွေမှွေစရာမလိုဘူးကွာအထက်အောက်တည်ရမလားအထက်အောက်အောက်ကထည့်လိုက်တဲ့အနှစ်တွေရတာတွေနဲ့နှံ့နေရောနှဲ့ရပေးရမှာကွာအဲ့အာမှာရတာညီပါလေနော်နှုတ်ဖို့ဆိုရင်ရတာဘယ်နဲ့မညီပါနေပါလိမ့်မယ်ဟဲ့ဒါချက်ပြီပေါ့နော်ကျွန်တော်ချက်ခံနေပြီဆိုတော့ကျွန်တော်နည်းနည်းပင်လေးအုပ်လိုက်တယ်အွားစွတ်တမိလေးပါလေးအုပ်ပေါ့ပူမှွေပါပေါ့တော်တော့ပူတယ်ခရူးဆိုင်ရမယ်ဒါဖန်ကြီးတဲ့ထဲမှာရပါပါเนาะကျွန်တော်အခုချက်ပြနေတာတော့စတိုင်ဖြစ်တဲ့အတွက်ကျွန်တော်ကိုချက်တာကြီးကဘလူးကြီးတော့လို့ဟိုဝက်စာကြီးကြာနေတာပဲလို့အဲ့လိုမျိုးတော့မပြောပဲပေါ့เนาะဘာလို့ဆိုတော့ကျွန်တော်ကလူအများစာဖြတ်နေတာဆိုတဲ့ခါကျတော့လေအိုးကြီးကြီးနဲ့ချက်တဲ့ပုံစံမျိုးဖြစ်သွားတာပေါ့အလူရှိရောက်တော့မကအောင်ကျွန်တော်စားလေအများကြီးပဲသိလားတော်တော်တော့စားယူပါတယ်ဘိုက်တူဒါစားပြီးတော့လောကဘိုက်ကိုကာတင်သွားပဲအဲဒါအိုးကြီးတွေကနေကျွန်တော်စားမဲ့နေမဲ့တဲ့ကိုပြောင်းထည့်လိုက်ပြီပေါ့နော်သူနဲ့ဆက်နေပကံလည်းမရှိတော့ဘူးဆိုတော့ဇလုံးဘယ်လိုရမလဲနေမိုင်းနဲ့ပဲထည့်ပြီးစားလိုက်တော့ပဲကျွန်တော်တို့ဟိုကတော့မြမစားတယ်မှာဆိုရင်မီးဥပါလာပြီးထားတော့စားအခါတော့မှဆိုရင်ဒါထောင်းလိုင်းနဲ့စားရပေါ့ထောင်းလိုင်းမှာကိုယ်ကဇလုံးနဲ့ပဲစားလိုက်နေမိုင်းနဲ့ပဲစားလိုက်တော့မယ်အခုကျွန်တော်ဒါပိုးတဲ့အထက်ကနေပြတီးတဲ့ထဲပြီးပြီဆိုရင်နန်းလေးပါလေးယူမယ်နန်းနန်းပင်ထဲမယ်အဲညီဘဲဆန်ထဲမယ်ပေါ့နော်အဲဆိုနန်းနန်းပင်နဲ့ညီဘဲဆန်မနဲ့နှမ်းနဲ့ပါမလာရှောက်ကွာလုံးဝသူ့ရဲ့အနေရသာပို့ပြီးပြည့်စုံသွားတာဆိုတော့လေအဲတောင်းကူကမရှိမနေကျွန်တော်ထဲနန်းပင်မကြိုက်တဲ့လူကနန်းပင်မထဲမယ်ပေါ့နော်ကျွန်တော်ကနန်းနန်းပင်ကြိုက်တဲ့တင်းဆိုတော့နန်းပင်ကိုထဲစားပြတဲ့အပင်လိုက်စားပြတာနန်းပင်လေးပါမှပြည့်စုံသွားတာမလာရှောက်ကွာသာတော်လေးကပြန်ကြည့်နေအောင်ကြံပိုက်စားရဲတိလားအခုလေအက်ဒစ်ပြန်လုံးနဲ့ဒါကြံကြည့်ပြီးတော့လေထပ်ပြီးစားခြင်းနေတော့မယ်လောင်းဝမာလာရှန်ကွာပဲတော့ဆက်စားမယိုးဒါကျွန်တော်ညှီးကြည့်ပြီပေါ့နော်
တော့ထမင်းလေးနေနဲ့ညှိကြည့်မယ်ညမာ RCM လေးဆိုတော့လည်းအာရှဘက်ကလေးဆိုတော့ဘာဘက်စားထမင်းလေးနဲ့ပါတော့နော်မလာရှန်ကောလည်းသူ့အငံတက်လေးကလည်းတနေ့ကဲရတဲ့ခါကျတော့သူကထမင်းလေးနဲ့စားရင်ပို့လိုက်တယ်တော့ဝါရှယ်ပဲကွတ်တယ်ကွတ်တယ်အဆောင်ကြီးကြည့်ပြီးလို့ကျေးဇူးပါ